မင်္ဂလာပါရှင် Forever NS page ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ဒီတစ်ပတ်ညီမပြောပြမယ့်အကြောင်းအရာလေးကတော့ food flyer ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒါကညီမပြုလုပ်ထားတဲ့ food flyer လေးပါဒီလိုမျိုးလွယ်လွယ်ကူကူနဲ့ food flyer ပြုလုပ်တဲ့နည်းလေးကိုပြောပြမှာဖြစ်ပါတယ်ရှင်ပထမဦးဆုံး file နဲ့က new နဲ့စာရွက်တင်လေးယူပါမယ်ဒီ site အတိုင်းဆိုရင်တော့ inches လေးရွေးပေးရပါမယ် width ကို8လောက်ထားမယ် height ကို12လောက်ထားပြီးတော့ resolution 300လောက်နဲ့ဆွဲပါမယ်ရှင် okay နေလိုက်ပါပြီ okay ဒီတိုင်းဆွဲဖို့ဆိုရင်ပထမဦးဆုံး background color လေးအရင်ဆုံးချိန်ပါမယ် background color လေးကဒါအဝါလေးနော်ဆိုတော့အဝါရဲ့တော့အဝါမှဒီ E2B051 ပေါ့နော်အဲ့ဒါလေးမှတုံးထားပြီးရယ်ဆိုတော့ background color လေးချိန်ဖို့အတွက်ဒါကset foreground color လေးမှာညီမအဝါလေးသတ်မှတ်ထားတာဖြစ်တဲ့အတွက် order bus page တစ်ချက်နေလိုက်ပါကဲအရောင်လေးပြောင်းသွားပါပြီပြောင်းသွားပြီဆိုရင်ဒီအကွက်ကလေးကိုဆွဲရပါမယ်နော်ဒီမှာတော့အကွက်ကလေး၄ကွက်မှာအရင်ဆွဲလိုက်ပါမယ်ပြီးတော့မှဒီအစားအစာလေးလိုက်ထည့်မယ်ပေါ့နော်ဒီအကွက်လေး၄ကွက်ဆွဲဖို့အတွက်ပထမဆုံးဒီ rectangular marquee တူလေးကိုသုံးပါမယ်ညီမကဒီအကွက်လေး၄ကွက်ကိုဒီပေါ့နော်အညီအမျှလေးပိုင်းတာဖြစ်တဲ့အတွက် margin လေးနဲ့အလယ်လောက်မှာထားလိုက်ပါမယ်။ထားပြီးသွားရင် layer တင်ယူမယ်။ဒီဘောမှာ rectangular marquee 2ကိုသုံးပြီးတော့ဒီအောင်လေးတစ်ခွက်ဆွဲပါပြီ။ဆွဲပြီးသွားရင်သူ့ကိုအရောင်အဖြူလေးဖြည့်မယ်။ order plus page တစ်ချက်နဲ့လိုက်။ Okay ပြီးရင် selection ဖြုတ်မယ် control Dဖြုတ်ပြီးသွားရင်သူ့ရဲ့ဘေးပေါင်အရောင်လေးကိုအနီလေးထားချင်တာဖြစ်တဲ့အတွက်layer 1မှာ double click နှိပ်မယ်ပြီးရင် stop ယူလိုက်ပါမယ် stop အရောင်မှာအမဲဖြစ်နေတဲ့အတွက်အနီလေးထားပါမယ်အနီလေးထားလိုက်ပါပြီထားပြီးတော့ရင်ဒီအတိုင်းပဲအကွက်က၄ကွက်ဖြစ်မှာဖြစ်တဲ့အတွက်ဒီဟာကိုပဲ copy သွားလိုက်ပါမယ်ဒီ layer 1ကို control G လေးနဲ့ copy သွားမယ်ပြီး move to လေးနဲ့ဆွဲပြီးတော့ရွှေ့လိုက်မယ်ပြီးရင်ဒီဟာကိုပဲထပ်ပြီး copy သွားမယ် control G လေးနဲ့ပြီးရင် move tool လေးနဲ့ဆွဲရွှေ့ပြီးလို့ရပါတယ်ဒါမှမဟုတ်ရင် keyboard ကနေလည်း up arrow down arrow key လေးနဲ့ဆွဲရွှေ့ပြီးလို့ရပါတယ်ပြီးသွားရင် control G လေးနဲ့ copy ထပ်ပွားပါမယ်ဒီလေးကွက်လေးရသွားပါပြီရသွားပြီဆိုရင်အဲ့ဒီလေးကွက်မှာပုံလေးတွေပေါ့နော်ဒီ food လေးကိုလိုက်ထည့်ပေးပါမယ်ထည့်ပေးဖို့အတွက်ပထမဆုံး layer 1ဒီအကွက်ကလေးမှာပုံလေးထည့်မယ်သူ့ layer 1မှာညီမကဘာကပုံလေးထည့်ထားတယ်အဲ့အတွက် file နဲ့က open မဲ့ဘာကပုံလေးကိုဖွင့်လိုက်ပါမယ်ဖွင့်ပြီးသွားရင် control A နဲ့ selection မှတ်ပါမယ် control C လေးနဲ့ copy ကူးပြီးတော့သွားပါမယ်ဒီအကွက်မှာထည့်ချင်တာချားနေရမှာမဟုတ်ဒီအကွက်လေးမှာပဲထည့်ချင်တာဖြစ်တဲ့အတွက်ဒီ magic wand tool လေးကိုရွေးလိုက်ပါရွေးပြီးရင်ဒီ layer လေးကိုနှိပ်ထားတော့ကိုဒီအကွက်ထဲမှာထည့်ဖြစ်မှာ sorry ဒီအကွက်ထဲမှာထည့်ဖြစ်မှာဖြစ်တဲ့အတွက်အဲ့ဒီ layer လေးကိုနှိပ်ပေးရဖို့လိုပါတယ်ရှင်အဲ့မှာ selection မှတ်လိုက်ပါမှတ်ပြီးသွားရင် keyboard ကနေ control order shift V လေးတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားရင်ဝင်သွားပြီအဲ့မှာမှကိုကအရွယ်စားလေးပြင်ချင်တယ်ဆိုရင် control T လေးနဲ့ရွယ်စားပြင်ပါမယ် shift လေးကိုဖိပြီးတော့ကို side ရွယ်စားလေးမရွေ့သွားအောင်ဒီချာလေးပြင်ပေးပါမယ်ဒါရင် move to V လေးနဲ့ပေါ်အောင်နဲ့ဆွဲရွှေ့ပေးပါဒီမှာတန်ရှင်းထပ်ပြီးတော့ပြင်ပေးလို့ရပါတယ်ကဲဒါပထမဦးဆုံးပုံဘာကလေးထည့်ပြီးပါပြီမကဲရဆိုဘာကပုံလေးကိုပိတ်လိုက်ပါမယ်ပိတ်ပြီးတော့ရင်ဒီဘက်မှာသူက pizza ပုံလေးထည့်ရတယ်ဆိုတော့ဒုတိယပုံ layer 1 copy အဲ့ဒီဟာကို selection ပတ်ပါမယ် magic wand တူလေးနဲ့မှတ်ထားတော့ file နဲ့က open နဲ့ pizza ပုံလေးကိုဖွင့်လိုက်ပါမယ်ဖွင့်ပြီးသွားရင် control A နဲ့ selection မှတ်ပါမယ် control C နဲ့ copy ကူးပြီးတော့ဒီဘက်မှာဒီဘက်အကွက်က selection မှတ်ပြီးသားဖြစ်တဲ့အတွက် control order shift V နှိပ်လိုက်ပါပြီး control T နဲ့
ရှိဖို့ဖိကလစ်လေးဖိဆွဲပြီးတော့စိုက်ရွယ်စားလေးကိုပြင်ပေးပါမယ်ပြီးသွားရင်ဒီကြိုက်တဲ့အနေထားလေးရအောင်ပြင်ပေးပါနဲ့ဒါပါပြီပုံလေးနှစ်ပုံထည့်ပြီးပါပြီနောက်ထပ်တတိယမြောက်ပုံလေးကိုထည့်မှာဖြစ်တဲ့အတွက်ဒီသူ့ရဲ့နေရာမှာ click တစ်ချက်နှိပ်မယ်ပြီးရင် magic 1 2နဲ့ selection မှတ်ထားပါမယ်ပြီးရင် file နဲ့က open နဲ့အဲ့မှာဘာပုံလေးထည့်တာလဲဆိုတော့ sushi ပုံလေးကိုဖွင့်လိုက်ပါမယ်ဟုတ်ကဲ့ဖွင့်ပြီးသွားရင် control A control C selection မှတ်မယ် control order shift V ဟုတ်ပြီ control T နဲ့စိုက်ရစားလေးပြင်ပါမယ်ရပါပြီဒီနာကဒီ pizza ပုံလေးလည်းသုံးပြီးသွားပြီဆိုတော့ပြလိုက်ပါမယ်sushi လည်းသုံးပြီးပါပြီဆိုတော့ပြလိုက်ပါမယ်ဟုတ်အခုအတိကသုံးပုံထည့်ပြီးသွားပါပြီဆိုတော့ ice cream ပုံလေးပဲကျန်သွားတော့တယ်နောက်ဆုံးနေရာလေးကို click တစ်ချက်နှိပ်ပါပြီးရင် magic 1 2လေးကိုသုံးပြီးတော့ selection မှတ်ပါမယ်မှတ်ပြီးသွားရင် file နဲ့က open နဲ့ ice cream ပုံလေးကိုဖွင့်ပါမယ်ပြီးရင် control A control C နဲ့ selection မှတ်ပြီးတော့ control order shift V လေးနဲ့အဲ့အကွက်ထဲကိုချလိုက်ပါမယ်ဒီ shift လေးနဲ့ shift လေးကိုဖိပြီးတော့ရိုင်စားလေးတင်ပေးလိုက်ပါမယ်ကဲဒါဆိုရင်ဝတ်ပုံလေးတွေကတော့ထည့်ပြီးပါပါအဲ့ဒီမှာဒီမှာ discount ရေးလို့ရတဲ့နေရာလေးပေါ့နော်အဲ့ဒါလေးကိုလုပ်ဖို့အတွက်နေရာတစ်လေးတစ်ခုယူပါမယ်ယူပြီးသွားရင် elliptical marquee tool လေးကိုသုံးပြီးတော့ဆက်ဝိုင်းလေးတစ်ခုဆွဲလိုက်ပါမယ်ဆက်ဝိုင်းလေးရပြီဆိုရင်ဒီမှာကအနီရောင်လေးဆက်ဝိုင်းလေးကိုသုံးချင်ပါတယ်ဆိုတော့အနီရောင်လေးကိုယူလိုက်ပါပြီပြီးရင် order plus page နဲ့လိုက်ပါဟုတ်ပြီ selection ထုတ်လို့ရပြီ control T နဲ့ဒီအရှုံးမှာဒီ margin လေးဖြုတ်လိုက်ပါမယ်ဒီဆက်ဝိုင်းလေးကိုရွေးစားထပ်ပြင်ခြင်းနဲ့ဆို control T လေးနဲ့လည်းပြင်ပေးလို့ရပါတယ်အဲ့ဒီမှာdiscount ကိုရေးလို့ရပါတယ်25% discount share ကားကိုအမေထားမယ်ပြီးတော့ရင်ဒီမှာဒါ logo ပုံစံလေးပေါ်ထားတာပေါ့တကယ်လို့ကိုကလုံးမဲ့ logo ပေါ့ကိုဆိုင် logo ကိုလာအပ်ထားတဲ့ဒီ design ရဲ့ logo ပေါ့နော်အဲ့ဒါလေးကိုသုံးပြီးလို့ရတယ်ညီမတို့ဒီမှာ logo လေးတစ်ခုကို example အနေနဲ့သုံးပြီးသွားပါမယ်ဒါလေးကို selection မှတ်ပြီးတော့ဆွဲခေါ်ပါမယ်တခုလုံး selection မှတ်ချင်တာမဟုတ်တဲ့အတွက် control shift I လေးနဲ့ selection ကို inverse လုပ်လိုက်ပါမယ်ပြီးရင် control C နဲ့တည်သွားပါမယ်တည်သွားတဲ့အခါမှာဒီနေရာတွေမှာဖြူနေတာကိုတွေ့ရပါလိမ့်မယ် control V လေးနဲ့ paste လုပ်လိုက်မယ် control T ပြီးရင်စိုက်ရွယ်စာလေးကိုကြည့်လိုက်မယ်ပြီးရင် enter နိုင်မယ်ပြီးရင်ဘောဆွဲရွှေ့ပါမယ်control T စိုက်လေးနဲ့ပြန်တိလိုက်မယ်ဖြူနေတဲ့နေရာတွေမှာဒီအောက်က background အသားနဲ့တထရာရဲ့ဖြစ်ချင်နေဆိုရင်ဒီ background ရောင်လေးကိုဒီ foreground color လေးမှာပြောင်းပေးတာပါပြောင်းပြီးသွားရင်ဒီ full layer လေးကိုနှိပ်ထားပါနော်ပြီးရင် magic wand လေးကိုသုံးပြီးတော့ဒီ swine လေးမှာတစ်ချက်မှတ်လိုက်ပါမှတ်ပြီးသွားရင် order delete တစ်ချက်နဲ့လိုက်ပါ control D ပြီး selection ဖြုတ်လိုက်မယ်ပြီးနောက်တစ်ခုသွားလိုက်မယ်ဒီခါကျ order backspace သုံးလိုက်မယ်order backspace ပဲဖြစ်ဖြစ် order delete ပဲဖြစ်ဖြစ်သုံးလို့ရပါတယ်ဟုတ်ကဲ့ order delete control D order delete control D order delete ဟုတ်ကဲ့အဲ့ဒီဟာလေးကို drop share လုပ်ပါလိမ့်မယ်ထည့်ချင်တယ်ဆိုရင် double click နှိပ်လိုက်မယ်ပြီးရင်
ကျွန်တော် share လုပ်ပါအခုညီမထားတာတော့လေခေါင်းတောင်းလို့ရပါတယ်ရှင်ဟုတ်ကဲ့ဒါကတော့ food flyer ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ကိုဖုန်းနံပါတ်ဒီဆိုင်ကိုပေါ့နော်ကြော်ညာခြင်းနဲ့ဘာညာဆိုရင်အဲ့လိုထည့်ခြင်းတဲ့အခါကျရင်ဒီနေရာလေးတွေဒီနေရာလေးမှာထည့်ပြီးလို့ရပါတယ်ရှင်ဟုတ်ကဲ့ညီမဒီဘက်ပြပြသွားတဲ့အကြောင်းအရာလေးကတော့လွယ်လွယ်ကူကူနဲ့ food flyer ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့မသိတာနားမလည်တာမရှင်းနိုင်ရှင်ညီမတို့ရဲ့ page မှာလာရောက်မေးမြန်းနိုင်ပါတယ်ရှင်ညီမတို့ကိုအစီအစဉ်အားပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်မှာညီမက food menu ပြုလုပ်တဲ့နည်းလေးကိုသင်ပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်